င်္ဂလာပါရှင် Daily Square Channel ကနေအားလုံးကိုပြန်လည်ကြိုဆိုလိုက်ပါရစေခုတင်ဆက်ပေးတော့မယ်တရင်ကြောင်းရတွေကတော့라이ကောမျိုးချေဆိုင်ခလာရ94တရင်တွေပောက်ကွဲမှုဖြစ်ပွားပြီးမီလောင်စရဲကြောင်းရနဲ့အတူနောက်ဆုံးရတရင်တွေကိုတင်ဆက်ပေးတော့မှာဖြစ်ပါတယ် K N ပြနေ라이코မျိုးချေဆိုင်အတန်းဖက်စကောင်းစီအမှတ်94ချီလီရင်တရင်ခလာရ94တရင်တွင်၌ပောက်ကွဲမှုဖြစ်ပွားပြီးမီလောင်ငယ်ကြောင်း K N တွန်လိုင်းရဲ့တစ်ဖက်မှာအခြေတန်တရင်မြေကပြောဆိုသည့် အဲဒီဒီဇင်ဘာလ၃ရက်နေ့မှာမွန်လွင်းတနင်္ဂနွေ၁၅မိနစ်ခန့်ကပောက်ကွဲတဲ့ကြဲလောင်စွာထွက်ပေါ်လာပြီးမိခလုံးထွက်လာကနှစ်နိုင်ကြောကြလောင်ကျွမ်းနေကြတဲ့အကြောင်းမိဒီအတွဲကြောင့်ပောက်ကွဲမှုဖြစ်ပွားပြီးမီးလောင်ရတဲ့ခြင်းနဲ့ဒေသကိုမတိရတဲ့ကြောင်းပောက်ကွဲမှုဖြစ်ပြီးအချမ်းဖတ်စကောင်းစီတက်ကလေးချောင်းမှပုံကျခြင်းခဲရန်လူလက်နဲ့ရာဖြစ်တင်းခြင်းတို့လုံးဆောင်နေကြတဲ့အကြောင်းသိရသည်ရိုက်ကောမျိုးတွေကိုလေ့ရင်ဆက်မပြတ်ပုံကျဲတိုက်ခတ်ပြီးတော့မီးလောင်နေ啊 မီကလုံးထွက်လာမှာ94တက်ထဲမှာမီးလောင်နေတယ်ဆိုတာသိရတာမီးမလောင်နေတာတော့ပောက်ကွဲမှုဖြစ်နေတယ်။ဘာကြောင့်ဖြစ်တယ်ဆိုတာမသိသေးဘူးဟုပေးနီတောက်လိုက်တဲ့တွင်မှာရှေးဟောင်းသရဲမြေကပြောဆိုသည်။အဆိုပါခက်လိုက်94တိုင်ရင်ဒီလွိုက်ကော်မျိုးမိုင်လုံးရထားလိုက်ညာဘက်ခြမ်းတွင်ရှိပြီလွိုက်ကော်ဒေသကိုကယ်ရဲစက်ထနာဂျုံနဲ့အနီးကပ်ဆုံးတိုင်ရင်တစ်ခုဖြစ်ကလေကြောင်းမှလူလူလက်နဲ့ခဲရန်ထိတေးရနိုင်အထိကအသုံးပြုနေသည့်တိုင်ရင်တစ်ခုဖြစ်ကြောင်းသိရှိရသည် လိုက်ကောမြွေရင်စက်ကောင်စီပေမှာအခြေစရာဓာတ်ကစာလိုက်ကောပါဝေးချီလီယင်တရင်ခလာရ262 250 84အမြောက်တရင်362တက်မရဆေးုံအမတ်ခုံထောက်ပို့နေပို့ဆောင်ရေးတက်ခွဲအမတ်922တက်သူရှိကြုံတရှိရသည် ဆလဘိကံကေドドာမျိုーーးနဲドド့ကံရွユユာနေမြေရဲ့စခန်ကိုဆို၍ဆောက်ခွာထွက်ပြေးသွားသောဆစ်ကြောင့်မြစ်ကိုကူးချိန်တွင်ရင်းနေ၍ရဲသောသူတွေဆောင်းအလောင်းများနဲ့အတူလက်နက်များရှိစွာကြောင့်ရာကိုတင်ဆက်ပေးပါမယ်။မကွေးတိုင်းကံကောမျိုးနဲ့ကံရွာနေမြေရဲ့စခန်ကိုဆွန်၍ဆောက်ခွာထွက်ပြေးသောဆစ်တက်နဲ့ရဲများပါဝင်သောဆစ်ကြောင့်ဒီမြစ်ကိုဖြတ်ကူးချိန်တွင်ရင်းနေ၍ရဲသားသောသူတွေဆောင်းပြီးအလောင်းများနဲ့အတူလက်နက်များ တွေ့ရှိခဲ့ရတဲ့အောင်ပြည်သူ့ကော်မတီတမတော်အမှတ်၁စတီတော်ဝကွေးတိုင်းကိုကရရေးရုံးမှာတာဝန်ရှိသူတို့ကပြောဆိုသည်ရွှေမဟာလာ၂၀ရည်နေမှာနွေမဟာလာ၂၄ရည်ထိဝကွေးတိုင်းကန်ကောခရိုင်ကန်ကောမြို့နယ်ကံရောင်းနယ်မြေရဲ့စကန်ကောခရိုင်မှာတရည်မြောင်းကန်ကောခရိုင်ရုံးတဖွဲ့နဲ့နယ်မြေကန်ပတ်ကဖများက၅ချိန်တိုင်းတိုင်းသွားရောက်တိုက်ခိုက်ခဲ့ကြအောင်ထို့နောက်နွေမဟာလာ၂၉ရက်နေ့တွင်စစ်တပ်ရဲတပ်ယူစော်ထီများပုံပေါင်းရံအတား၅၀ဦးခံသည် ကယောနမြေစကံကိုဆုံးခွာထွက်ပြေးသွားကြတဲ့အကြောင်းသိရှိရသည်ကယောနမြေရဲ့စကံကိုဆုံးခွာထွက်ပြေးလာတော့ဆက်ကောင်းစီဆက်ကြောင်းသည်မြေတားမျိုးကိုဖျက်မကူခင်ကျမ်းမာရင်မကောင်းတော့ရဲတက်ချက်တို့ကိုဆုံးပြစ်ထားကြအောင်အဆိုပါရဲတက်ချက်ကိုတောင်းလိုင်းတပ်ဖွဲ့များကထိန်းသိမ်းထားကြောင်းသိရှိရသည်မြေမာ30ရဲ့နေတွင်149ဘာစစ်တက်စီဆက်ကြောင်းသည်မြေတားမျိုးကိုဖျက်ကူရာရဲသားတို့ယင်းသည့်သုံးခဲ့ပြီးတင်းဆုံးသွားတော့ရဲအလောင်းများကိုတောင်းလိုင်းတပ်ဖွဲ့များက လက်လက်များနဲ့အတူတွဲရှိရချောင်းသိရှိရသည်အလောင်းများနဲ့အတူတွဲရှိရသောလက်နက်ခဲရများတွင် 3A94 သနတ်နှစ်လက်ဂျီပောက်တစ်ခု 9mm G260 တောင်း G3G 446တောင်းနဲ့ဂျီပောက်တစ်ခု 60mm ဗုံးဒီတစ်လုံး 50mm ဗုံးဒီသုံးလုံးလက်ပစ်ဗုံးတစ်လုံးနှမ်းဆွတစ်ချောင်းခပ်ဘက်တစ်ချောင်း memory card သုံးခု sync card နှစ်ခုငွေ12050ကျပ်တို့ကိုသိရှိရမိခဲ့ကြောင်းသိရှိရသည် စလဘိမုံရောင်မြုံနဲ့ညောင်ဖြူပင်ရဲ့စကမ်းမထွက်လာတော့စစ်သားပြောက်ကိုတိုက်ခတ်မှု2ဦးတည်းအလောင်းလာကောက်တဲ့စစ်ကြောင်းကိုလည်းထပ်မံတိုက်ခတ်မှု၄ဦးတည်းဆုံးဆိုတဲ့အကြောင်းအရကိုတင်းဆက်ပေးပါမယ်။သခိုင်းတိုင်းမုံရောင်မြုံနဲ့ညောင်ဖြူပင်ရဲ့စကမ်းမနွင်ပါလာ30ရင်းတွေတွင်ထွက်လာပြီးအကျမ်းဖက်စစ်သား3ဦးကိုတော်လင်းရေးဖွဲ့နာကပြစ်ခတ်တိုက်ခတ်ရာ2ဦးထိမှန်တိဆုံးပြီးအလောင်းလာကောက်တဲ့စစ်ကြောင်းကိုလည်းထပ်မံပြစ်ခတ်တိုက်ခတ်ရာ၄ဦးတည်းဆုံးခဲ့ကြောင်း မုံရောင်အမြင့်လံတည်မံပြန်ကြားရေးအဖွဲ့မှတာဝန်ရှိသူတို့ကပြောဆိုသည်စက်ခန်းတွေကစောက်ခသုံးကောင်းထွက်လာလို့ပြစ်လိုက်တာတကောင်မှန်ပြီးလဲသွားတယ်အဲ့ဒီကောင်ကအကောင်းကြီးတဲ့ကလို့ပြောတယ်သူ့လောင်းကိုလောက်ကောက်တဲ့စောက်ခတွေထက်ပြတာနောက်ထပ်လေးကောင်းထပ်ရတယ်လို့သိရတယ်ဟုံရောင်အမြင့်လံတည်မံပြန်ကြားရေးမှတာဝန်ရှိသူတို့ကပြောဆိုသည်ထို့သူအကျန်းဖက်စစ်သားများပြစ်ခတ်တဲ့ကိုက်ခံရပြီးနောက်အကျန်းဖက်စစ်တပ်စကြောင်းက မြောင်ဖြူပင်ခြေရွာကိုမီးရှို့ဖျက်ဆီးခဲ့ပြီးနေအိမ်အလုံးခံပြာကျခဲ့ကြတဲ့အကြောင်းသိရှိရသည်အဆိုပါမြောင်ဖြူပင်ရစကန်ကိုတော်လိုင်းတပ်ဖွဲ့များကနိုဝင်ဘာလ3ရက်နေ့တွင်ဝင်ရောက်တိုက်ခတ်ခဲ့ကြပြီးနောက်စည်ရေးတင်းမာမှုများဖြစ်ပေါ်ခဲ့ကြသောတပ်ဖွဲ့တွင်တော်ဘူးရွာမှပြည်စောတီများမှလက်လက်ကြီးနှင့်ပြစ်ခတ်ခြင်းများလို့ဆောင်ခဲ့ကြပြီးပြည်သူများထိမှန်ခဲ့ကြသော လရှိချိန်တွင်ညောင်ဖြူပင်စခန်တွင်စကူလာသည့်ပြစောထီများထဲမှဝင်ငွေတရာကြောခန့်ရှိနေကြောင်းညောင်ဖြူပင်ရွာမှပြည်သူများပါဝင်အနီးနားကျေးရွာမှပြည်သူများမှနိုဝင်ဘာလ3ရက်နေ့မှာယနေ့ထိထွက်ပြေးတန်းဆောင်နေကြရာမှမုံရွာမြင်လန်းဒရီမှန်ပြန်ကြားရေးထမ်းမှသိရှိရသည့်ဆလပီမှုဘဲမျိုးတွင်အစဉ်စစစပြည်သူများ၏ဖုန်းနှင့်အဖိုးတန်ပစ္စည်းများကိုအားရမယူဆောင်ဆွဲကြောင်းများကိုတင်ဆက်ပေးပါမည် အဲယောရီတိုင်းမဟုတ်ပဲမြို့ပေါ်ရပ်ကွက်များတွင်စကောင်စီတန်စက်တောင်းများ၏အစည်းရင်ဆက်စင်စဉ်ပြည်သူများ၏ဖုန်းနှင့်အဖိုးတန်ပြည်စီများဝေါ်အားမယူဆောင်သွားကြကြောင်းသိရရှိသည့်အစည်းရင်စတဲ့ဆိုပြီးညအချိန်မတော်တွေမှာအိမ်ထဲကိုတိတ်တိတ်ကလေးဝင်လာတာပဲအိမ်ဘောက်ကလူတွေကိုလှိုးတယ်ပြီးတော့လက်ကင်ဖုန်းတွေတောင်းတယ်ပေါင်းတော့မတွေ့ရတော့ဖုန်းတွေကိုသိမ်းသွားတယ်လူကိုဆက်စင်းနေတဲ့အချိန်မှာကြမ်းတဲ့စက်သားတွေကရှောင်ရှာပြီးပတ်စံတွေ့ရင်ပတ်စံနေယူတယ်ရွှေတွေ့ရင်ရွှေတွေယူသွားတယ်လို့ မိုးဝယ်မြို့ကန်တရူကပြောပါတယ်ရင်းကဲတော့အင်စင်းစည်ရင်လက်ကန်ဖုန်းပါဝင်ငွေချေးတဲ့ဖူရန်ပစ္စည်းမျိုးကိုယူဆောင်သွားတဲ့နဲ့ပတ်သက်ပြီးတိုင်ကြားနိုင်ခြင်းမရှိကြောင်းသိရှိရသည်မိုးဝယ်မြို့တွင်မြို့ပေါ်ရက်ကွက်၁၂ရပ်ကွက်နှင့်ဂျီယော်အုစု88အုစုရှိပြီးနေစီနေပါအင်စင်းစစ်စစ်မှုပြုလုပ်နေပြီးဆက်ကောင်စီတဖုံဝင်များသည့်ပြည်သူများထံရခိုင်ကားထပုံမှုချင်းချောင်းဝင်တောင်းခရယာမှုများပြုလုပ်နေသည်ဟုဒေသခံများထံမှသိရှိရသည် ဆလာဘီလိုင်းစာအနည်းကိုစစ်ကောင်စီလက်နက်ကြီးများဖြင့်တိုက်ခိုက်ဆွဲကြောင်းရအောင်ကိုတင်ဆက်ပေးပါမယ်။ကချင်လွတ်လัยတမတော်ကရင်အင်အားဌာနချုပ်လိုင်းစာအနည်းကိုစစ်ကောင်စီကလက်နက်ကြီးဖြင့်ပြစ်ခတ်တိုက်ခိုက်ခဲ့ကြောင်းနေနောင်မဟာမိတ်တုံးပွဲကသတင်းထုတ်ပြန်သည့်နိုဝင်ဘာလ30ရက်နေ့အညာဆယ်နှစ်နာရီချိန်တွင်လက်စကောင်စီလက်နက်ကြီးစကန်တစ်ခုဖြင့်တော့ခါရတောင်တပ်စခန်းမှာလိုင်းစာအနည်းတို့ဝိုက်တွင်ယခမ်းတက်တော့အေအေတပ်စခန်းရှိရလိုင်းစာတပ်စခန်းသို့လက်နက်ကြီးများဖြင့်ပြစ်ခတ်တိုက်ခိုက်ခြင်းဖြစ်သည်ဟုဖော်ပြသည်။ လက်နဲ့ကြည့်ပြခိုင်းရသေးတာရအောင်လို့ရှိမရှိချင်းနိပေါ်ပြမထားပဲစကောက်စီတီခရစ်စတန်ဘာသာဝင်တို့၏အထွတ်မြတ်ထားရာဆွစ်တီဇမားနယ်ကို သမေနကရည်ရွယ်ပြီးပြစ်ခတ်တိုက်ခိုက်ခြင်းဖြစ်ကြောင်းထုတ်ပြန်သည့်ရခိုင်နေသာစီရင်ချိန်တွေကိုဖော်ပြရာအေအေကရခိုင်နေသာတွင်စစ်စီရင်စတင်သည့်နေမာစာရွေးအေအေနဲ့ဆက်ဆက်ပတ်သက်တီဟူသောဆွဆွဲချက်များဖြင့်အပြစ်မဲ့အယတ္တာပြည်သူများအား၄နေစဉ်ရက်ဆက်ဖမ်းဆီးလာခဲ့အောင်အယတ္တာပြည်သူတရာနေပါးမှစစ်ကောင်စီအင်အားသုံးဖမ်းဆီးမှုကိုခံနေရသည်ဟုဖော်ပြထားသည့်စစ်ကောင်စီတပ်ကရခိုင်နေသာကျေးရွာများကိုလက်နက်ကြီးဖြင့်ရည်ရွယ်ချက်ရှိရှိပြစ်ခတ်တိုက်ခိုက်မှုများလုပ်ဆောင်နေသည်ဟုအတိပေးသည့် နယမလ၂၆ရက်ကမင်းပြတိုင်းမဟုကိုစစ်ကောင်စီတပ်စခန်းမှာ အနီနာရှိကျေးရွာများနဲ့လက်နက်ကြီးများဖြင့်ဆက်မပြတ်ရည်ရွယ်ချက်ရှိရှိတမင်တကာရန်တန်းပစ်ခတ်ခဲ့ရာမင်းပြားမျိုးနဲ့ဥုံုံတောင်ကျေးရွာတွေတို့လက်နက်ကြီးကြီးကျောက်ယောက်ပောက်ွဲခဲ့ကနှစ်နှစ်ရွယ်ကလေးငယ်ပါဝင်ပြည်သူလူထုတရားရရှိခဲ့တဲ့သူထုတ်ပြန်သည့်စစ်ကောင်စီသည်မိမိတို့ဆက်ဆက်ရေးစတင်သည့်ချိန်မှစ၍၎င်း၏ဗျူဟာကျတဲ့စခန်းကြီးငယ်များနဲ့ရဲဘက်ဆိုင်ရာစခန်းများကိုပါလက်လွတ်ဆုံးရှုံးနေရသဖြင့်မယူရဲ့စံကအယက်သားပြည်သူများကိုတမင်တကာရည်ရွယ်ချက်ရှိရှိပိတ်မှတ်ထားတိုက်ခိုက်နေကြသောပေါ်ပြသည် အယသပြည်သူများ၏အခြေခံလူအခွင့်အရေးများကိုရည်သည့်ဘက်မှတားမြစ်ပိတ်ပင်ကစာနာရိတ်ခါကုံစီစီစဉ်မှုလမ်းပန်းဆက်သွယ်ရေးနှင့်တည်ငြိမ်ချဲ့လက်ဖြတ်တောက်ခြင်းတို့ဖြင့်ဂျမ်းမာ၏လူမှုရေးကိစ္စများကိုပါတင်းတင်းချဲ့ချဲ့ပိတ်ပင်လာသည်ကိုတွေ့ရှိရကြောင်းထုတ်ပြန်သည့်ထုတ်ပြန်ဇက်ကောင်စီတက်ဆက်ခမ်းများ၌ဒေသရင်းခြေရွာများကိုလက်နက်ကြီးများဖြင့်ပစ်ခတ်ရဲ၊ယူရဲချက်ဖြင့်ပြစ်မှတ်များကိုအသင့်ရည်သားထားကြောင်းရခိုင်တိုင်းဌာနတချို့ကဖော်ပြသည့်အပိနအစင်မှုတို့အတွက်ကျေးဇူးတင်ပါတယ်ရှင်